Channel K Digital Free to Air ရုပ်သံလိုင်းကိုအားပေးကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျမညဉ့်စန်းအစီအစဉ်ရဲ့အစီအစဉ်4ကနေပြီးတော့ပရိသတ်တွေကိုကြိုဆိုပါရစေ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူဆော်တင်ပါ။ဒီနေ့အစီအစဉ်မှာဆိုရင်တော့ပရိသတ်တွေအတွက်တောင်းနေကရင်ကျမကြီးနဲ့ပတ်သက်ပြီးတော့မာတီထားတဲ့အကြောင်းအရာတွေကိုပြပြပေးဖို့အတွက်ဆရာကလည်းဆင်သင့်ဖြစ်နေပါပြီခင်ဗျာ။ဆရာမင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါဆရာပရိသတ်တွေကိုမိတ်ဆက်ပေးပါအောင်ခင်ဗျာ။မင်္ဂလာပါခင်ဗျာ။ကျွန်တော်ဒေါက်တာသန့်ဆော်ဆိုပါ။ဒေါက်တာဇက်တန်နေခဲ့ရပါခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာကျမကြီးညဆန်းအစီအစဉ်အဆိုရင်တော့ပရိသတ်တွေအတွက်ကျမကြီးနဲ့သက်ဆိုင်တဲ့ဘုသူတာတွေကိုပြောပြတင်ဆက်ပေးလာတာအခုဆိုရင်တော့စီဇန်4ကိုပဲရောက်ရှိလာခဲ့ပြီဖြစ်ပါတယ်စီဇန်4မှာဆိုရင်လည်းပရိသတ်တွေအတွက်တင်ဆက်နေကြပုံစံအတိုင်းပဲအင်္ဂါဗုဒ္ဓုံနဲ့ကြာသာပရိနိဗ္ဗာန်မှာကျမကြီးနဲ့သက်ဆိုင်တဲ့ဘုသူတာတွေကိုပြောပြတင်ဆက်ပေးမှာဖြစ်ပြီးတော့တောက်ကြနေမှာဆိုရင်တော့ညဆန်းမိခုံးတွေကိုမေးမြန်းရင်းနဲ့တင်းလာနေမှာဆိုရင်တော့အဖြေရဲ့ရှင်းလင်းချက်နဲ့အတူတူဖြည့်ဆို့မှန်ကန်သူတွေကိုကြေညာပေးတော့မှာပဲဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ပရိသတ်တွေအတွက်ကျမကြီးနဲ့သက်ဆိုင်တဲ့အကြောင်းအရာများစွာတွေကမှတောင်းနေကရင်ကျမကြီးနဲ့ပတ်သက်တဲ့အကြောင်းအရာတွေကမှာပေါ့နော်အရှာတိုက်တံကိုဘာကြောင့်အသုံးပြုတင်တယ်လဲပြီးတော့မိမိနဲ့လိုက်ဖက်တဲ့ရှာတိုက်တံကိုဘယ်လိုမျိုးရွေးချယ်တင်တယ်ဆိုတဲ့အကြောင်းအရာကိုဆရာကမေးမြန်းသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ဒီနေ့ရဲ့အစီအစဉ်ကိုစတင်ချင်ပါတယ်ဒီနေ့ရဲ့အစီအစဉ်မှာဆိုရင်တော့တောင်းနေကရင်ချမ်းမာကြီးနဲ့ပတ်သက်တဲ့အကြောင်းအရာများစွာတွေကမှရှာတိုက်တံကိုဘာကြောင့်အသုံးပြုတင်တယ်လဲပြီးတော့မိမိနဲ့လိုက်ဖက်တဲ့ရှာတိုက်တံကိုဘယ်လိုမျိုးရွေးချယ်ပြီးတော့အသုံးပြုတင်လဲဆိုတာကိုဆရာကမေးမြန်းသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်တို့ဒီတောင်းနေကရင်ချမ်းမာကြီးလို့ပြောလိုက်ပြီဆိုလို့ရှိရင်ဒါရှာရဲ့ဒီချမ်းမာကြီးကိုလည်းမိထားလို့မရဘူးပေါ့နော်အဲ့တော့ဒါဘယ်လိုမျိုးဒီရှာပေါ့နော်ကျွန်တော်တို့ဒီကရင်ချမ်းမာကြီးမှာဘယ်လိုလုပ်ငန်းဆောင်တာမျိုးကိုဒါအဓိကလုပ်ပေးလဲဆိုတာကိုသိချင်ပါတယ်ကျွန်တော်တို့ဒီရှားဆိုလို့ရှိရင်အစာစားတဲ့အခါမှာကျွန်တော်တို့ဒီအစာတွေကိုပညာပို့ပေးတာတို့ပြီးတဲ့ခါကျရင်ကျွန်တော်တို့မျိုးချလို့ရအောင်လုပ်ပေးတာတို့လုပ်ပေးတာပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့ကဒီအရာတာခံနေတာပေါ့နော်ပြီးပြီးရင်ကျွန်တော်တို့ဒီစကားပိတာပို့ပေါ့နော်ဆိုတော့ကျွန်တော်တို့ဒီစာလုပ်ငန်းဆောင်တာတွေဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒီတောင်းနေကရင်ကျမ်းမာရေးပါပေါ့နော်ဒီရှားရဲ့ဒီကျမ်းမာရေးကဒီဘာကြောင့်အရေးကြီးလဲပေါ့နော်အဲ့ဒါလည်းသိချင်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီရှားကရှားကောင်းနေမယ်ဆိုမှကျွန်တော်တို့ကဒီအစာကောင်းကောင်းစားနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီအစာတွေပဲညတွေပို့မယ်ဆိုလို့ရှိရင်ညအောင်ဝါလို့ရမယ်ပေါ့နော်ပြီးတဲ့ခါကျရင်အစာမျိုးချတဲ့နေရာမှာလည်းကျွန်တော်တို့ဒီပအဝင်လှုပ်ဆောင်ပေးတာပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီရှားလေးကျွန်တော်တို့ကောင်းနေမှာကျွန်တော်တို့ကဒီပြဿနာမရှိဘူးဆိုမှအရသာကောင်းကောင်းခံနိုင်မှာပေါ့နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒီကျွန်တော်တို့ဒီရှားကျမ်းမာကြီးနဲ့ပတ်သက်ပြီးတော့ပေါ့နော်တည်တည်ချာလေးဒါအလေးမထားမိဘူးဆိုလို့ရှိရင်ဒါနောက်ဆက်တွဲပြဿနာပေါ့နော်ဆရာဘာတွေများဖြစ်လာနိုင်မလဲဆိုတာလည်းသိပြရစီခင်ဗျာကျွန်တော်တို့ဒီပထမအဦးဆုံးတော့ green နဲ့နန်တာပေါ့နော်ဆိုပြီးတဲ့ခါကျရင်ကျွန်တော်တို့ရှားမှာမိုးဆွဲတဲ့ဖြူဖြူပတ်တိကတ်နေရာမျိုးတွေဖြစ်လာတတ်တယ်ပြီးရင်ကျွန်တော်တို့ black hairy dance လို့ခေါ်တဲ့ကျွန်တော်တို့ကဒီရှားမှာမေမေပေါ့နော်ဆိုတော့ကျွန်တော်တို့ဒီဆိုရာမျိုးတွေ coffee တွေကျွန်တော်တို့ဒီအယောင်ပါတဲ့ဟာတွေကျွန်တော်တို့ stain ကတ်တာပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်ရှားတန်ရှင်းမှုမရှိဘူးဆိုလို့ရှိရင် protein တွေစုတာများပြီးတော့ကျွန်တော်တို့ကဒီ pigment ဒီအယောင်ကတ်တာတွေအရင်များလာတာဖြစ်လာတတ်တယ်ပြီးရင်ကျွန်တော်တို့ကဒီအရသာခံတာမကောင်းဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီရှားထူးထူးကြီးဖြစ်နေတာမျိုးတို့ကျွန်တော်တို့ဖြစ်လာတတ်တယ်ဗျာဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့ဒီတောင်းနေကရင်ကျမ်းမာကြီးမှာကျွန်တော်တို့ဒါရှာရဲ့လှုပ်ဆောင်ပုံကိုလည်းတည်သွားပြီပြီးတော့ဒီရှာကျမ်းမာကြီးကဘာကြောင့်အရေးပါလဲဆိုတာတည်သွားပြီပေါ့နော်အဲ့တော့နောက်ထပ်သိချင်တာကကြတော့ကျွန်တော်တို့ဒီရှာကျမ်းမာကြီးကိုပေါ့နော်ထိခိုက်စေနိုင်တဲ့ဒီအပြုအမူနဲ့အစားအသောက်ပေါ့နော်အဲ့ဒါတွေကဘာတွေများဖြစ်မလဲခေါက်ကျွန်တော်တို့ဒီအပြုအမူဆိုလို့ရှိရင်ကျွန်တော်တို့ဒီအိမ်ရှင်မတော်တော်များများပေါ့နော်ဆိုတော့ကျွန်တော်ဟင်းချက်တဲ့အခါမှာဟင်းမြည်တာပေါ့အရန်ပူတဲ့အခါမှာကျွန်တော်မြည်တဲ့အခါကျကျွန်တော်တို့ဒီရှားအတွက်မကောင်းဘူးပေါ့နော်ပြီးရင်ကျွန်တော်တို့ဒီအပူဆက်အရန်စားတဲ့သူမျိုးတွေပြီးတဲ့အခါကျရင်ကျွန်တော်အရန်မာတဲ့ဟာမျိုးတွေကျွန်တော်တို့စားတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်ရှားကိုပြဿနာပေးနိုင်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအဲ့တော့လေကျွန်တော်တို့ဒီရှားကျမ်းမာကြီးကလည်းဒါမိထားလို့မရတဲ့အထက်မှာပါတယ်ပေါ့နော်အဲ့တော့ဒီရှားကျမ်းမာဖို့အတွက်ကျွန်တော်တို့ပေါ့နော်နေ့စဉ်ပေါ့နော်လှုပ်ဆောင်ရမယ့်ဒီလုပ်ငန်းစဉ်လေးတွေပေါ့နော်ဘယ်လိုမျိုးကျွန်တော်ထိမ့်သိမ်းစောက်ရှောက်ရမလဲဆိုတဲ့အကြောင်းလေးကိုလည်းသိချင်ပါတယ်ဟုတ်ကဲ့ဟုတ်ဒီရှာကျဲမာနေဖို့ဆိုလို့ရှိရင်တော့ရှာရဲ့တန်ရှင်ကိုကျွန်တော်တို့အကူဆိုင်ပေးရမှာပေါ့နော်ဆိုတော့ကျွန်တော်တို့သွားတိုက်တဲ့အခါတိုင်းမှာကျွန်တော်ရှာကိုတိုက်ပေးဖို့လိုအပ်တယ်ပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့ရှာကိုဒီကောင်းစီမဲ့အစားအသောက်ပေါ့နော်ဆိုတော့ကျွန်တော်တို့ဘက်တီးရီးယားတွေရှာအောင်နိုင်များတာပေါ့နော်ဆိုတော့ကျွန်တော်တို့ကဒီဘက်တီးရီးယားတိုက်ပြီးတော့ဒီမအောင်စီတဲ့ကျွန်တော်တို့အစားအသောက်မျိုးကျွန်တော်တို့ဒီကြက်သွန်းတို့ကျွန်တော်တို့ချင်းတို့ကျွန်တော်တို့ကြက်သွန်းချူနီပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်ဒီပရိုတင်းများတဲ့အစားအသောက်တွေစားပေးတယ်ဆိုလို့ရှိရင်ရှာအတွက်ကျွန်တော်တို့ကျန်းမာရေးကောင်းစီမှာပေါ့နော်ဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့ပထမပိုင်းမှာပေါ့နော်ကျွန်တော်တို့ဒီရှာတိုက်တံနဲ့ပတ်သက်ပြီးတော့မှာဘယ်လိုမျိုးရွေးချယ်ရမလဲဆိုတဲ့အကြောင်းမမေးခင်ပေါ့နော်တောင်းနေကရင်ကျမ်းမာကြီးမှာဆိုလို့ရှင်ဒီရှာကျမ်းမာကြီးကဒီကေကောင်မှာအရေးကြီးတဲ့နေရာမှာပေါ့နော်ပါဝင်နေတယ်ဆိုတာကိုဒါဆရာကမေးမြန်းပေးတာပဲဖြစ်ပါတယ်ဆရာအဲ့တော့ဒုတိယပိုင်းမှာဆိုလို့ရှင်လည်းကြန့်ရှိနေသေးတဲ့အကြောင်းတွေကိုဆက်လက်ပြီးတော့မေးမြန်းပါအောင်မယ်
โอเคပါကျမ်းမာရေးဉာဏ်ဆိုင်အစီအစဉ်အားဆိုရင်တော့ပရိသတ်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့ဘုဒ္ဓတာတွေကိုပြောပြတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ကျွန်တော်တို့ပေါ့နော်မိမိနဲ့ live ဖတ်မဲ့ဒီရှာတိုက်တန်ကိုဘယ်လိုမျိုးရွေးချယ်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မှဒီထဲမှာပါဝင်နေတဲ့မိခွန်းတချို့တဝက်ကိုဆရာကမေးမြန်းခဲ့တာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒုတိယပိုင်းမှာဆိုရင်လည်းနောက်ထပ်ကြန့်ရှိနေသေးတဲ့မိခွန်းတွေကိုဆက်လက်ပြီးတော့မေးမြန်းသွားအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ခဏနေပြန်လာခဲ့ပါမယ်ခင်ဗျာကျမအညာဆန်းအစီအစဉ်ကနေပြီးတော့ပရိသတ်တွေကိုပြန်လည်ကြိုဆိုပါရစေခင်ဗျာဒီနေ့မှာဆိုရင်တော့ရှာတိုက်တန်ကိုဘာကြောင့်အသုံးပြုတင်တယ်လဲပြီးတော့မိမိနဲ့ live ဖတ်တဲ့ရှာတိုက်တန်ကိုဘယ်လိုမျိုးရွေးချယ်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မှသိချင်တဲ့အကြောင်းအရာတွေကိုဆရာကမေးမြန်းနေတာပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့လည်းနောက်ထပ်မိကွန်းတချို့ကိုမေးမြန်းသွားအောင်ပါပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒါဒီဘိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရှာတိုက်တန်နဲ့ပတ်သက်ပြီးတော့မှာပေါ့နော်အဲရွေးချယ်လို့ရမယ့်နည်းလမ်းတွေကိုဒါမေးမြန်းသွားမှာပေါ့နော်အဲ့တော့ပထမဦးဆုံးဒါမိမိနဲ့ live ဖတ်မယ်ပေါ့နော်ရှာတိုက်တန်ကိုဒါဘယ်လိုမျိုးရွေးချယ်လို့ရလဲဆိုတာကိုသိပြပါဆရာကျွန်တော်တို့ရှာတိုက်တန်မှာကျွန်တော်တို့ရှာတိုက်တန်ဆိုပြီးတက်တက်ထုတ်ထားတဲ့ဟာလေးရှိတာပေါ့နော်ကျွန်တော်တို့ဒီအမြင်ပါတဲ့ brush ပါတဲ့ဟာရှိသလို brush မပါတဲ့ဟာလည်းရှိရဲ့ဗျာကျွန်တော်တို့ brush မပါတဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့ပြိုတက်တဲ့သူတွေအတွက်ဆိုပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့သူကဒီ bacteria တွေဒီစားကျင်းစားကျင်းတွေကိုကျွန်တော်တို့ဒီလွယ်လွယ်ကူကူနဲ့ကျွန်တော်တို့ဖယ်ဖြတ်နိုင်တာပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီရှာတိုက်တန်မွေခြင်းဦးဆိုလို့ရှိရင်ကျတော့ကျွန်တော်တို့ဒီအိမ်မှာပဲကိုတုံးနေတဲ့သပုတ်တန်ပေါ့နော်ဆိုတော့သပုတ်တန်အကျဉ်းတော့ဖြစ်လို့မရအောင်ကျွန်တော်တို့အပြော့ပေါ့နော်ဆိုတော့တို့တရားနဲ့တိုက်လို့ရတယ်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒါအောင်မှာမှသပုတ်တန်နဲ့လည်းမတိုက်ချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဇွန်းကိုမှောက်ခုံလုပ်ပြီးတော့ကျွန်တော်တို့ဇွန်းနဲ့လည်းချစ်လို့ရတာပေါ့နော်စတီးဇွန်းပေါ့နော်ဆိုတော့ကျွန်တော်တို့ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီရှာရဲ့အရွယ်အစားကျွန်တော်တို့တိုင်ပြီးတော့မှကျွန်တော်တို့ဒီရွေးချယ်ပြီးတော့ဝယ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒီတွားနေကရင်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှာပေါ့နော်ကျွန်တော်တို့ဒါအမြင်ရင်းလို့လို့စနစ်တကျပြုလုပ်ဖို့ဆိုတာဒါအသက်ကြီးမှပြုလုပ်မယ်ဆိုတာတော့ဒါအဲ့ချိန်ကြလို့ရှိရင်တော်တော်လေးကိုတချို့တော့ဒီတွားတွေကဒါယိုယွင်းပျက်စီးလာတာမျိုးရှိရဲ့ပေါ့နော်အဲ့ဒီရှာကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်အရွယ်လောက်ခရေကပေါ့နော်တတိချာချာနီးစနစ်တကျဒါလုပ်ဖို့လိုအပ်တယ်ဆိုတာသိပြီဟုတ်ဆိုတော့ကျွန်တော်တို့ကဒီရှာတန်ရှင်ရေးကတော့ကျွန်တော်တို့ငယ်စဉ်တည်းကကျွန်တော်တို့လုပ်ပြရပါပေါ့နော်ဆိုတော့ကျွန်တော်တို့ဒီငယ်ငယ်တည်းကတေချာမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီနိုတိုက်တဲ့အရွယ်မှာဆိုလဲကျွန်တော်တို့ရှာမှာနိုပွေးကွက်လေးတွေကျွန်တော်တို့ရှိတာတော့ပြီးတဲ့ခါကျရင်ကျွန်တော်ဖြူဖြူပက်လေးရှိတာတော့ဖြစ်နေတတ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီအဲ့လိုမျိုးတွေရှိနေရဆိုရင်အရသာခံတာမကောင်းခလေးစားစားစားခြင်းစိတ်ကိုလည်းကျွန်တော်ညှော့နေစေတာပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်အသက်ရွယ်လိုက်ကျွန်တော်အတန်ရှင်ရအမြင်နဲ့အရေးကြီးနေတာပေါ့နော်ရှာရဲဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဒါပရိသတ်တွေအနေနဲ့ကလည်းဒီတွားနေကရင်ကျမ်းမာကြီးနဲ့ပတ်သက်ပြီးတော့မှဒီရှာကျမ်းမာကြီးကလည်းအရေးကြီးရဲဆိုတာလည်းသိသွားပြီဆိုတော့ဒီရှာကျမ်းမာကြီးနဲ့ပတ်သက်ပြီးတော့မှပေါ့နော်ကျွန်တော်တို့ဘယ်လိုအသုံးပြုရမလဲပေါ့နော်အသုံးပြုပုံနီးစနစ်တကျမှန်ကန်မှုအတွက်ဒါနီးလမ်းလေးလည်းပြောပြပါဦးခင်ဗျာကျွန်တော်တို့ရှာချစ်တယ်ကိုပုံမှန်အားဖြင့်တော့ကျွန်တော်တို့တွားတိုက်တဲ့အခါမှာကျွန်တော်တို့လုပ်ပြီးရပါပြီဗျာကျွန်တော်တို့ဒီမနေ့တွားတိုက်တဲ့အခါမှာကျွန်တော်တို့မနေ့စစားပြီးမှတဲ့အချိန်ကျွန်တော်တို့ဒီညအေးရဝန်ခံဒီမှာလည်းကျွန်တော်တို့ရှာချစ်တယ်ကိုစနစ်စရာသုံးပြီးရဆိုလို့ရှိရင်ရှာရဲ့ဒီတန်ရှင်းကိုကျွန်တော်တို့လုပ်ပြီးလို့ရပြီဗျာကျွန်တော်တို့ရှာတိုက်တဲ့အခါမှာကျွန်တော်တို့အရင်အားမမြောက်ဘူးရှာကျွန်တော်တို့ဒီမဆဲပေါ့နော်ကျွန်တော်အသားပဲဖြစ်တဲ့အခါကျတော့အရင်အကျဉ်းလုပ်လို့ဆိုရင်ရှာပေါက်တာတွေအနာဖြစ်တာတွေဖြစ်လာတယ်ဆိုတော့ကျွန်တော်တို့အားအများကြီးမတုံ့လို့လေလိုအပ်ပါတယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ဟိုဒီပြိုတတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အရင်ဖြီးမတိုက်ဖို့ဟိုနောက်ထိတိုက်တဲ့အခါမှာကျွန်တော်တို့ဖွားလေးတိုက်ဖို့ပေါ့နော်ဆိုတော့ကျွန်တော်တို့လိုအပ်ပါတယ်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒါရှာချမ်းမာကြီးနဲ့ပတ်သက်ပြီးတော့ပေါ့နော်ပရိသတ်တွေအတွက်ဘုဒ္ဓတရားရှိအောင်ပြောပြပေးသွားရတဲ့လေကျေးဇူးတင်ပါတယ်ဆရာနောက်ဆုံးအနေနဲ့ပေါ့နော်အဂရင်းချမ်းမာကြီးနဲ့ပတ်သက်ပြီးတော့မှပရိသတ်တွေအတွက်အချမ်းမြေစကားလေးတွေပြောပြပေးပါဟုတ်ဟုတ်ကျွန်တော်တို့ဒီတွားတိုက်တဲ့အခါမှာကျွန်တော်တို့ဒီရှာကိုလည်းတိုက်ပေးရတယ်ဆိုတော့ဘုဒ္ဓတာလေးကိုပေါ့နော်ဆိုတော့ကျွန်တော်တို့ဒီစီဇန်လေးကိုကြည့်ပြီးလို့ရှိရင်ရသွားမယ်လို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဒီနေ့မှာပေါ့နော်အတိလိုတင်ပြအကြောင်းအရာတွေကိုစိတ်ရှိရှိနဲ့ဖြေချပေးသွားရတဲ့အတွက်လေကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါပရိသတ်တွေအတွက်ဒီနေ့မှာဆိုရင်တော့ကျွန်တော်တို့ရှာတိုက်တန်ကိုဘာကြောင့်အသုံးပြုတင်တယ်လဲပြီးတော့မိမိနဲ့ live ဖတ်တဲ့ရှာတိုက်တန်ကိုဘယ်လိုရွေးချယ်ရမလဲဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မှတိတိုတမယအကြောင်းအရာတွေကိုဆရာကမေးမြန်းပေးခဲ့တာပဲဖြစ်ပါတယ်ဒီနေ့စီစဉ်ကိုကြည့်ရှုပြီးတော့ဒါပရိသတ်တွေအနေနဲ့လည်းတွားနေရင်ကျမ်းမာရေးနဲ့ပတ်သက်တဲ့ဘုဒ္ဓတာတွေရရှိသွားမယ်လို့ထင်ပါတယ်ကျမ်းမာရေးညာဆန်းအစီအစဉ်အားဆိုရင်တော့ပရိသတ်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုအင်္ဂါဗုဒ္ဓဦးနဲ့ကြာသာပိနေတွေမှာပြောပြတင်ဆက်ပေးနေတာပဲဖြစ်ပါတယ်တောက်ချာနေမှာဆိုရင်တော့ညာဆန်းမေးခွန်းမေးမြန်းနေတဲ့အစီအစဉ်လည်းရှိပါတယ်ဒီစီစဉ်မှာဆိုရင်တော့ပရိသတ်တွေအတွက်ညာဆန်းမေးခွန်း၅ခုကို multiple choice ပုံစံနဲ့မေးမြန်းပေးနေတာပဲဖြစ်ပါတယ်မေးခွန်းတစ်ခုချင်းစီတိုင်းအတွက်ရွေးချယ်စရာအဖြေတွေဖြစ်တဲ့ AB ဒါမှမဟုတ် C ကိုပေးထားမှာဖြစ်ပြီးတော့အဲ့ထဲထဲကမှမိမိကမှန်နေတဲ့အဖြေတစ်ခုကိုသာလင်ရွေးချယ်ပြီးတော့မှကျွန်တော်တို့အစီအစဉ်ရဲ့ဖုန်းနံပါတ်ဖြစ်တဲ့3995033411ကို24နာရီအတွင်းမှာပေးပို့ပေးရမှာပဲဖြစ်ပါတယ်ပေးပို့တဲ့နေရာမှာဆိုရင်လည်းပေးပို့သူရဲ့အမည်နဲ့အတူတူနေထိုင်ရာမြို့နဲ့ဒါမှမဟုတ်မြို့ကိုပါပို့ရဲပြီးတော့ပေးပို့ပေးရမှာပဲဖြစ်ပါတယ်ပါဝင်ပြီးတော့ဖြည့်ဆို့လာတဲ့ပရိသတ်များစွာတွေကမှအမှန်ဆုံးနဲ့အမြန်ဆုံးဖြည့်ဆို့နိုင်တဲ့ပရိသတ်3ဦးကိုရွေး
းချဲ့ပြီးတော့တနင်္လာနေ့မှာပြန်လည်ပြီးတော့ကျင်းပပေးသွားမှာပဲဖြစ်ပါတယ်ဒီနေ့ရဲ့အစီအစဉ်မှာလေးတာပရိသတ်တွေအတွက်ကျမကြီးနဲ့သက်ဆိုင်တဲ့ဘုသူတာတွေကိုပြောပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျမကြီးညစံအစီအစဉ်ကနေပြီးတော့ဒီနေ့မှာဆိုရင်တော့တောင်းနေ Green ကျမကြီးနဲ့ပတ်သက်တဲ့အကြောင်းအရာများစွာတွေကမှပရိသတ်တွေတည်ထားတဲ့အကြောင်းအရာကိုဆရာကနေပြီးတော့ပြောပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ပရိသတ်များအားလုံးလည်းကျမကြီးညစံအစီအစဉ်ကိုကြည့်ရှုပြီးတော့မှကျမ်းမာလှပါတဲ့ဘဝတွေကိုထာဝရပိုင်ဆိုင်နိုင်ကြပါစေခင်ဗျာ